packaging design တွေကို mock up လုပ်တဲ့အခါကျွန်တော်တို့ရှာတွေ့တဲ့ပုံစံတူ mock up ကဆွဲထားတဲ့ design နဲ့ site မတူရင်ဒီနည်းလေးကိုသုံးလို့ရပါတယ်ဒီမှာဆိုရင်ကျွန်တော်လောက်ရမယ့် mock up ကအနံမြင့်ပေမဲ့ရှာတွေ့ထားတဲ့ mock up ကနည်းနည်းပုနေပါတယ်အရင်ဆုံး design ကို mock up မှာထည့်လိုက်ပါပြီးရင် Shift Control Alt E နဲ့ layer တွေကိုပေါင်းလိုက်ပြီး mock up ပုံကိုပဲတည်တံ့ဖြတ်ယူလိုက်ပါအဘောက်အသစ်တစ်ခုတည်းကိုဖြတ်ထားတဲ့ mock up ပုံကိုဆွဲထည့်လိုက်ပါမီနူဘာက edit ထဲက perspective web နဲ့ design ရဲ့ site မှန်ကိုချိန်လိုက်ပါဒါဆိုရင်ရပါပြီ